Norwegian Do we have limit to we the we Be so do Goosey moge be day A chong die a side Can so do a be moose up will lead She Tanya kick na da Dreedo a show Chain thing you need chick and so do I be more Don't die inside Can so do I be more up with me When it turns to say The pins of me that will say Who couldn't leave my dreams you need to leave No my way I said it I'm your Lisa I am so your children Today we are land for Today's a lonely Today of loser And I Let you get the ball Yeah, learn it, baby Now this is you Can so do I be more Quickly But do get I'm a lay You cool like shamba ya Me like a cheese on cut the chin be to net me guy Me me you in a say A chain how one you In the ya could be yo you do Oh she lay me on top Hey Nice a long be The need of a loser Data Can't learn it, baby Now this is you Can't so do I be more subtly Can't learn it, baby Now this is you Can't so do I be more subtly โอเคแล้วยังอูเนาะไลฟ์แฟนยีลาบาเลยเอากันนี่พี่รอหน้าถาวรนะไอ้แล้วจนเราก็จนเรียกโค้ชกูเย็นๆช้างกันนี่พี่รอ နောက်ဦးတဲ့ကတူဦးကိုပဲလိုက်ရှိုးကိုခေါ်ဆောင်တောင်းมาဖြစ်ပါတယ်အဲ့တော့ရွေးချယ်မှုမစတင်ခင်မှာအချိန်ခဏလောက်ကျွန်တော်တို့ဒီပြေးมาဖြစ်ပါတယ်အဲ့ဒါသူစဉ်းစားနေတဲ့အချိန်မှာပဲဒီဘက်ကကျွန်တော်တို့ရဲ့ ကိုစ်တူဖြစ်တဲ့နီနီခင်ဆိုရဲ့ဒီဘက်တွေပေါ့ဘယ်လိုမြင်လဲဆိုတာဒီမေးကြည့်ပြရစီပါနော်ဘယ်လိုဆိုတော့တောင်းတောင်းအပြန်လန်အော်ဟစ်ပြီးတော့ ခင်မရဲ့အတန်းတော့ဟိုဆက်ဆက်ဝင်ချင်းမှာသူကကောက်ချပေးလိုက်တာလည်းတန်းဝင်ရတယ်လို့ဖြစ်တဲ့ခါကျတော့သူကမရေတရေဝင်ရရှာတယ်ဒါပေမဲ့လည်းဟိုမပြောပါလောက်ဘူးပေါ့နည်းနည်းလေးလန့်ပြီးတော့လန့်ပြီးဆူလိုက်ရပုံစံလေးတော့နည်းနည်းတော့ပောက်ပေမဲ့လည်းဒါကနီရိုးဆိုလဲဒီလိုမျိုးလည်းဖြစ်မှာပါပဲမလွယ်ဘူးလေဆက်ဆက်ချင်းကြီးလည်းဖမ်းရတယ်ဆက်ဆက်ချင်းလည်းဆူရတယ်ဆိုတော့ခက်ခဲတော
ကြီးရလဲဒီထက်ပို့ပြီးတော့ဟောက်ကောင်းလဲကိနနဲ့ကြက်နေရပါတော့နောက်ဒီထက်ပို့ပြီးတော့လဲထက်ဟိုင်းဒီအော်လုံးမရတော့တဲ့အခြေအနေမှာရှိနေတယ်ဒါကိုခိုင်းပြန်တော့ရှောက်ကိုပန့်ဖို့တဲ့ပုံစံမျိုးနဲ့ဆိုသွားတယ်ဒီဘက်တော်မှာတော့နင့်အမြင်ပြောမယ်ဆိုရင်နှစ်ယောက်ကနည်းနည်းမျှတဲ့ပုံစံမှာရှိရဲ့ချင်းချင်းနေရပါတော့နင်းနဲ့ချင်းဆိုပါပရိုဆမ်ပြီးတော့ပန့်ဖို့မှုအကောင်းနဲ့ညီ
Is it my?
ကိုကြဘောရဲ့အခုရှင်မဲ့သွားတဲ့ battle ပေါ်မှာအမြင်ကိုလည်းသိပြရစေဗျဒီအခုပြိုင်သွားတဲ့တခြင်းကကြတော့ညီမရဲ့လောက်ကော့ကပုံများတယ်နောက်ညီမအဲ့လိုရှာရှာပွဲပွဲလေးဟိုပြောင်းလာတာလဲဟိုညီမရဲ့ကိုချီးကျူးနေတာပါနော်အဲ့ဒါကောင်းတယ်နောက်အရန် confidence ရှိတယ်ဒီချင်းပိုင်းနေပြီးမှဆိုတော့ professional ဆန်တယ်ပေါ့နော်ညီလေးလည်းကောင်းတယ်ညီလေးကခုနပြောသူကီးကအရန် tight ဖြစ်နေတယ်ကိုကီးကဟိုပြန်ပြီးချုပ်ထားတယ်လို့တော့ဖြစ်နေတယ်ဒါပေမဲ့ညီ key range တူပါတယ်ကိုကမသိတော့ adjust တော့အဲ့ဒါကိုတော့လုံးလုံးမရဘူးဒါပေမဲ့ညီလေးအကောင်းဆုံးဆိုသွားတယ်ဆိုတော့ဒီတခြင်းအပေါ်မှာအဆုံးဖြစ်ရတော့ညီမဟိုကျွန်တော်ကတော့ကျွန်တော်သားဆိုရင်တော့ညီမဟိုခိုင်မြဲတစ္ဆာကိုရွေးရကိုလင်းလေခိုင်မြဲကတော့ခုနဟိုနိခေသာပြောလိုပါအခြေအဝင်သားလေးတစ်ခုခုကြောင့်ထင်တယ်အဲ့ဒါလေးတစ်ခုရှိတယ်ဒါပေမဲ့အဲ့ဒါတော့အမားကြီးတော့မဟုတ်ဘူးဒါပေမဲ့ဒီစူပြနိုင်တာလုပ်ပြနိုင်တာအမှန်တော့မှန်တယ်ပေါ့နော်အရင်စားရစုခိုင်ငံဝါလိမ့်မယ်ဒီလားလူစလောက်လေးပဲချင်းငံစက်လေးကိုထိမ်းပြီးစားလိုက်ခက်နောက်ဟာညီလေးနဲ့ပတ်သက်တာကြတော့ညီလေး instrument တွေပါတီးလာဂီတာတစ်ခုခုပြန်နေပါတီးလာအဲ့ဒါလေးတစ်ခုခုလေးတီးပြီးတော့လေအဲပုံမှန်နဲ့ကိုဘာနာပါတဲ့အရာလေးတစ်ခုကောင်းမမွန်ကျွန်းတဲ့တင့်တင်လေးတီးနိုင်အောင်လေးကြိုးစားပြီးတော့ညီလေးရဲ့ကိုပိုင်ဟန်တစ်ခုကိုရှာဖွေမယ်ဆိုရင်ခိုင်မြတ်တဲ့ညီလေးကအနာဂတ်အကြီးရှိတယ်အကိုကတော့အဲ့လိုမျိုးပဲမြင်တယ်တင်ရကိုโอเคကျွန်တော်ရဲ့ကိုဆုံးကတော့သူရဲ့အမြင်ကိုစီကိုပြောပြလို့ပြီးသွားပါပြီအဲ့တော့တကယ်တမ်း live show ကိုခေါ်ဆောင်သွားမှာကတော့ကျွန်တော်ရဲ့ coach ကိုရန်ရန်ချမ်းဖြစ်ပါတယ်အဲ့တော့ကိုရန်ချမ်းအနေနဲ့ကျွန်တော်တို့အခုဒီမှာရှိနေတဲ့ပြည်မဝင်နှစ်ဦးတည်းကတဦးကိုရွေးချယ်ရပါတော့မယ်ဆုံးဖြတ်ချက်ချပြီးသွားပြီလို့လည်းထင်ပါတယ်ဒီတော့ဆုံးဖြတ်ချက်မချခင်မပြောခင်မှာအခုဘာပြောခြင်းသေးလဲဗျပြောစရာကတော့ဘာဖြစ်လို့လဲဆိုတော့ဒီသချင်းကိုကျွန်တော်ရွေးပေးခဲ့တာဆိုတော့ကျွန်တော်လည်းတကယ်ကြိုက်တဲ့သချင်းလေးအပြစ်ပြောစရာလည်းတိတ်မရှိဘူးခုနညီမအဝင်ကအကိုသဘောပေါက်တယ်အကိုတို့စအဝင်မှာလည်းကတန်းဝင်ရတဲ့ဟာဖြစ်တယ်လက်ခုပ်တန်နေအဆုံးနဲ့အဲ့လိုလေးဖြစ်သွားတယ်အဲ့တခုကလည်းခုနညီပြောဆိုရယ်ပြဿနာမရှိဘူးတကယ်တမ်းရွေးရတော့မယ်ဆိုတဲ့အချိန်မှာကိုယ်အနေနဲ့တိုင်တော့ပတ်တယ်ဒါပေမဲ့တကယ်တမ်းအကိုတွဲခေါ်သွားရမယ်လူသူ့ဘာသူလဲဆက်လျှောက်မယ်လူအဲ့ဒီဥစ္စာကြတော့လုတ်သွားတဲ့ဥစ္စာတွေပေါ်မှာမတည်ပါပြီးတော့ကွဲသွားတယ်အားလုံးလည်းဘေးကတငယ်ချင်းတွေလည်းပြောပြပါတယ်ဟိုဘယ်လိုပုံစံမျိုးလုတ်ကွက်လိုမျိုးပူရတယ်ဘသူကဘယ်လိုမျိုးဖြစ်တယ်ဆိုတာအမှန်တကယ်တော့ဘသူ့ကိုဘယ်အဆိုဘယ်အဆိုတော့ပြောခဲ့တာမဟုတ်ဘူးဒါပေမဲ့ကိုပိုင်တဲ့ပုံမှာကိုလုတ်သွားတဲ့ဟာပေါ်မှာမတည်ပြီးတော့ဖြစ်သွားတဲ့အတွက်ကြောင့်အခုကအရန်ညီနေရနေပြီးတော့အကိုတခုကျွေးရပါလိမ့်မယ်အဲ့တော့အခုအနေနဲ့အခုရှေ့ဆက်သွားမယ်ပြိုင်ပွဲအတွက်ဒီတပတ်ရဲ့ပထမဦးဆုံးဇုံတွဲပဲရှိပါသေးတယ် Coast တွေကိုရင်လင်းအောင်လုပ်သွားပါတယ်ဆက်ကြည့်လိုက်ကြရအောင် Coast တွေကဘယ်သူတွေကိုရွေးဖို့ဆုံးဖြတ်ကြမလဲအဲ့ဒီဟာတယောက်တော့ရွေးလိုက် Yes ခိုင်မဲကိုရွေးလိုက်ပါတယ်ကျွန်တော်တို့ရဲ့နောက်တစ်ဆင့်ကိုတက်လိုက်ဝင်ရသွားတာတော့ခိုင်မဲသစ္စာဖြစ်ပါလေဗျာဒုံယူပါလေဗျာဘာကြိလဲကျင်းပါဖတ်ကြည့်စမ်း။အခုတည်းနဲ့ကြားချင်ပါသေးတယ်။အခါလေးအဝင်ပါလေလက်ခုတ်တန်နေတာဆိုတော့ဟိုကဝင်လို့အစမပြေဘူး။မင်းလှန့်သွားပဲမာရီလာမသိဆိုပါဘူး။ဟာညိုနီးပြရဲ့သုံးသက်မ
mu bo go ta nai ngai long a chi ni de praise de apo go nyi le yin ne ya khan ta ja de chu go pyo ga baung pya a prathama u sa bo a chano ko ya chan go chesu yan tin ma de chan ne di a ko ma a tong yaung long a pyo a yi le chano twa a ta ge go chano ma ta tha ba me ho a a bi ni ja de praise de bo a yin อ่าอภิญญาเราไปหน้านี่ไปอภิญญาเรียนตัดดิอ๋ออารมณ์ของเราเจตสุติมาเลยครับเนี่ยดีมาชิมแบงค์ไปปีดาวว่าโอ้เราอย่างของเจตสุติมาเลยจิสิเมียไอเดียมาเลยนี่ดิเชิญดูลงนะฮัลโหลโนวอรี่ฮัลโหลนะนี่ใช่ตัวจังเนาะเดี๋ยวสักครู่